မျက်မမြင်အဖိုးတို့ဟာ TV ကြည့်ပြီးနောက်အိပ်ယာဝင်ဖို့ပြင်နေပါတယ်ဒါပေမဲ့သူ့ရှိတဲ့ကတခိုးဟာသူ့ကိုစိုက်ကြည့်နေတယ်ဆိုတာကိုတော့သူလုံးဝသတိမထားမိခဲ့ပါဘူးအဖိုးကိုလက်အိတ်လိုက်တဲ့အချိန်မှာတော့တခိုးဟာအိမ်မွေးချဆေးဘူးကိုကျမ်းပြင်ပေါ်မှာတိတ်တဆိတ်ဖွင့်ချလိုက်ပါတယ်ချက်ချင်းဆိုသလိုပဲအစိမ့်ငွေတွေဟာနေရာအနှံ့ကိုပြန့်နှံ့သွားပါတော့တယ်တခိုးကတော့သူ့ရဲ့အစီအစဉ်ဟာအပြစ်ပြောစရာမရှိအောင်ကောင်းမွန်လာပြီလို့ထင်နေတာပေါ့ဒါပေမဲ့အဲ့ဒီမျက်မမြင်အဖိုးဟာတကယ်တော့အရင်ထဲမှာပုံကွယ်နေတဲ့ကြောက်စရာကောင်းတဲ့လူသက်သမားကြီးတူဖြစ်နေတယ်ဆိုတာကိုတော့သူမသိခဲ့ပါဘူးအဲ့ဒီနောက်တခိုးဟာအောက်ထပ်ကိုဆင်းလာပြီးသူ့ရဲ့အပေါင်းအပါနှစ်ယောက်နဲ့ပြန်ဆုံပါတယ်သူတို့ကတော့အဖိုးအိုရဲ့တန်ဖိုးရှိတဲ့ပစ္စည်းတွေကိုဒီတကားနောက်ွယ်မှာဖွက်ထားတယ်လို့ယုံကြည်နေကြတာပါတခိုးဟာနီးမျိုးစုံနဲ့စူးစမ်းပေမဲ့လည်းအဲ့ဒီတကားကိုဖွင့်လို့မရခဲ့ပါဘူးသူဟာအရှုံးမပေးပဲဘာရက်တာဘရက်တာပစ္စတိုတနက်ကိုထုတ်ပြီးတကားကိုအတင်းပြစ်ဖွင့်ဖို့ပြင်ပါတော့တယ်သူ့ရဲ့အပေါင်းပါဖြစ်သူ Alex Ovax ကတော့တနက်ပစ်လိုက်ရင်ပြစ်မှုအမျိုးအစားကတာမန်ခိုးမှုမဟုတ်တော့တာကြောင့်သူ့ကိုချက်ချင်းတားဆီးခဲ့ပါတယ်ဒါပေမဲ့အဲ့ဒီလူကတော့တတိပေးချက်တွေကိုလုံးဝဂရုမစိုက်ခဲ့ပါဘူး Think again, bitch. တနက်တန်ကျဲလောင်စွာထွက်ပေါ်လာပြီးနောက်မှာတော့တကားလောက်ကပွင့်သွားခဲ့ပါတယ် Alex ကတော့ဒီလောက်ထိစုံစားရတဲ့အလုပ်ကိုမလုပ်ချင်တာကြောင့်အပေါင်းပါတွေကိုထားခဲ့ပြီးတဦးလေးထွက်ခွာသွားပါတော့တယ်ဒါပေမဲ့သူထွက်သွားပြီးတိတ်မကြခင်မှာပဲမျက်မမြင်အဖိုးအိုဟာသူတို့နှစ်ယောက်ရဲ့ရှေ့မှာရုတ်တရက်ပေါ်လာပါတော့တယ်အဲ့ဒါဘာတူလဲ Who's that? သူတို့နှစ်ယောက်ဟာအလွန်မင်းထိတ်လန့်သွားပြီးဘာလို့ရမှန်းမသိဖြစ်သွားကြပါတယ်တခုဖြစ်သူကသူဟာအရက်မူပြီးအိမ်ထဲကိုမှဝင်လာတာပါလို့ကပြကြရလိမ့်ညာပြောဆိုလိုက်ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲအဖိုးအိုဟာကျမ်းပြင်ပေါ်ပြုတ်ကျနေတဲ့တကားလောက်ကိုခြေထောက်နဲ့နင်းမိသွားပါတယ်ပြီးတော့သူ့ရဲ့အချားအာယုံနဲ့ထိတွေ့မှုအာယုံတွေကိုတုံးပြီးတစ်ဖက်လူရဲ့လိမ့်ညာမှုကိုရိပ်မိသွားပါတော့တယ်တခိုးလဲဟန်ဆောင်မနေတော့ပဲတနက်နဲ့ချိန်ပြီးချက်ချင်းပဲချင်းချောက်စကားပြောပါတော့တယ်မင်းလုံးဝမလုံးနဲ့အဲ့ဒီလူဟာလက်ထဲမှာတနက်ကိုကင်ထားပေမဲ့လည်းတုံလုံးနေတာကြောင့်မောင်းကလုတ်ကိုမဆွဲရဲခဲ့ပါဘူးအဖိုးအိုကို၆လန့်ဖို့အတွက်မျက်နှာချက်စီကိုသာတနက်လန့်ပစ်ခဲ့ပါတယ်အဖိုးအိုကတော့ဒီခွင့်ရေးကိုလက်လွတ်မခံပဲရက်တစ်ပြက်ပြန်လဲတိုက်ခိုက်ပါတော့တယ်အဲ့ဒီနောက်အဖိုးအိုဟာဒီအိမ်ထဲမှာလူစုစုပေါင်းဘယ်နှစ်ယောက်ရှိတယ်လဲဆိုတာကိုအဲ့ဒီလူကိုမေးမြန်းပါတော့တယ်တခိုးကဘေးနားမှာရှိတဲ့သူ့ရဲ့ချစ်သူကောင်မလေးကိုလှမ်းကြည့်ပြီးသူတယောက်တည်းပဲရှိတာပါလို့လိမ့်ညာပြောဆိုခဲ့ပါတယ်ကောင်မလေးဟာသူ့ကြီးစားအနေနဲ့ကြုံနေတာကိုမြင်ပြီးကျမ်းပြင်ပေါ်ကဝန်ချကိုလှမ်းကြည့်နေပေမဲ့လည်းသူမရီဝင်နေတဲ့အခိုက်အတန့်မှာပဲအဖိုးအိုကဥအောင်လှူရှာပြီးအဲ့ဒီလူကိုဝုန်းကနေအသက်နှုတ်ပစ်လိုက်ပါတော့တယ်မျက်စိရှိတဲ့ဖြစ်ပျက်သွားတဲ့လူတက်မှုကြောင့်သူမဟာအလွန်မင်းထိတ်လန့်သွားခဲ့ပါတယ်ကံကောင်းကျင်တော့အဖိုးအိုဟာမျက်စိမမြင်တာကြောင့်သူမရှိနေတာကိုတော့မသိခဲ့ပါဘူးသူမဟာဘေးတနေရာမှာပုံကွယ်ပြီးအဲ့ဒီအချိန်တုန်းကမကယ်တင်နိုင်ခဲ့တဲ့သူမရဲ့ရဲဘော်ကြောင့်မှုအတွက်တိတ်တဆိတ်မျက်ရည်ကျနေခဲ့ရပါတယ်တစ်ဖက်မှာလည်း Alex ဟာကောင်မလေးကိုတယောက်တည်းပြစ်မထားခဲ့နိုင်တာကြောင့်တိတ်ဝေးကြီးကိုမသွားပဲအိမ်ထဲကိုပြောင်းဝင်လာခဲ့ပါတယ်ဒါပေမဲ့အခန်းထဲကိုရောက်တဲ့အချိန်မှာတော့အဖိုးအိုနဲ့ထိတ်တိုက်တိုးပါတော့တယ်သူဟာအလျင်မြန်တုတ်ပြန်လှူရှာနိုင်ခဲ့လို့ကံကောင်းထောက်မစွာပဲအဖိုးအိုရဲ့ရိပ်မိခြင်းကိုတော့မခံခဲ့ရပါဘူးအဲ့ဒီနောက်မှာတော့အဖိုးအိုဟာတကားလော့အစ်စ်ကိုအစားထိုးတက်ဆင်လိုက်ပြီးပျက်စီးနေတဲ့ပြတင်းပေါက်ကိုလည်းပိတ်ဆို့လိုက်ပါတော့တယ်ဒီအချိန်မှာတော့အခန်းထဲမှာပိတ်မိနေတဲ့ကောင်မလေးဟာ Alex ကိုအကူအညီတောင်းတဲ့ဖုန်းစာကိုအမြန်ပို့လိုက်ပါတယ် Alex ကလည်းသူဟာဒီအိမ်ထဲမှာပဲရှိနေပြီးသူရှိတဲ့နေရာကိုပြန်လဲကြောင်းကြားလိုက်ပါတယ်ဒါပေမဲ့သူတို့နှစ်ယောက်ပြန်ဆုံဖို့ပြင်နေလုံးမှာပဲအဖိုးအိုဟာရုတ်တရက်ချင်းကပ်လာပါတော့တယ်ကောင်မလေးလည်းချက်ချင်းပဲကိုကြုံပြီးပုံလိုက်ရပါတယ်တကယ်တော့အဖိုးအိုဟာသူ့ရဲ့ကာကွယ်ရေးဗန်တိုက်လုံခြုံရေးတစ်တာတွေကပြင်ဆင်လာဆောင်ငွေတွေကိုလာရောက်စစ်ဆေးတာပဲဖြစ်ပါတယ်သူဟာပတ်စံတွေရှိသေးရလားဆိုတာကိုစမ်းသပ်စစ်ဆေးပြီးတဲ့နောက်လှည့်ထွက်သွားခဲ့ပါတယ်ဒီတစ်တာရဲ့လှုပ်ဝက်နံပါတ်ကိုကောင်မလေးကတိတ်တဆိတ်မှတ်သားထားလိုက်တယ်ဆိုတာကိုတော့သူမသိခဲ့ပါဘူး Alex လည်းကောင်မလေးရှိရာကိုရောက်လာခဲ့ပါတယ်သူတို့နှစ်ယောက်ဟာလှုပ်ဝက်နံပါတ်ကိုတုံးပြီးတစ်တာကိုဖွင့်ကထဲထဲကဒေါ်လာ1 တန်းကျော်ကိုထုတ်ယူလိုက်ကြပါတယ်သူတို့တွေထွက်ပြေးဖို့ပြင်လိုက်တဲ့အချိန်မှာလေအဖိုးအိုဟာအလောင်းကိုလာရောက်သိမ်းဆည်းဖို့ရုတ်တရက်ပြန်ရောက်လာပြန်ပါတယ်သူတို့နှစ်ယောက်စလုံးအသက်ပင်မရှူရဲတော့ပဲနောက်ကိုဖြည်းဖြည်းချင်းဆုတ်ခွာခဲ့ကြပါတယ်ဒါပေမဲ့ရုတ်တရက်ကျမ်းပြင်ကနေထွက်ပေါ်လာတဲ့တင်းငယ်တဲ့အတန်းဆူဆူကြောင့်အဖိုးအိုဟာချက်ချင်းသတိကြီးသွားပါတော့တယ်သူဟာတနက်ကိုမြောက်ပြီးအရှိကိုစမ်းသက်ချိန်ရွေးလိုက်ပါတယ်သူတို့နှစ်ယောက်စလုံးကြောက်လန့်လုံးလို့လုံးဝကိုမလုပ်ရဲတော့ပါဘူးနောက်ဆုံးမှာတော့တနက်ပြောင်းဝါဟာကောင်မလေးရှိရာစီကိုတက်တက်မတ်မတ်ဥတီသွားပါတော့တယ်သူမတယောက်ဘာဘေးအနေနဲ့မှမရှိပဲလွတ်မြောက်တော့မယ်လို့ထင်မှတ်နေတဲ့အချိန်မှာပဲကျမ်းပြင်ပေါ်ကတေးဆုံးသွားတဲ့သူရဲ့ဖုန်းဟာအဖိုးအိုဟာကြောဖို့အိတ်ရှိရာကိုရှောက်သွားပြီးဖုန်းကိုပိတ်လိုက်ပါတယ်ပြီးနောက်အလောင်းကိုဆွဲယူသွားပါတော့တယ်ဒီတော့မှပဲသူတို့နှစ်ယောက်ဟာလှုပ်ရှားရကြပြီးအခြားတစ်ဖက်ကထွက်ပေါက်ကိုရှာဖွေဖို့မြေအောက်ခန်းစီကိုအမြန်ဆင်းသွားကြပါတယ်အဖိုးအိုဟာအလောင်းကိုတဲဆောင်နေတော့မှပုံမှန်မဟုတ်တဲ့အနက်တစ်ခုကိုရရှိလိုက်ပါတယ်အဲ့ဒီအနက်နောက်ကိုလိုက်သွားရင်းနဲ့တခိုးတွေရဲ့သူစိမ့်ဖက်နဲ့ရံကိုတွေ့ရှိသွားပါတော့တယ်ဒီတော့မှအိမ်ထဲကိုရောက်နေတဲ့တခိုးဟာတယောက်တည်းမဟုတ်ဘူးဆိုတာကိုသူရိပ်မိသွားပါတယ်သူဟာတခုခုမှားယွင်းနေပြီဆိုတာကိုခံစားမိတာကြောင့်ဗန်တိုက်တက်တာကိုအမြန်သွားစစ်ဆေးရမှာပြင်ဆင်လာဆောင်ငွေတွေအားလုံးအလူခံလိုက်ရပြီဆိုတာကိုသိသွားပါတယ်အဖိုးအိုဟာချက်ချင်းပဲဒေါသပုံထသွားပါတော့တယ်ပို့ပြီးတော့အနေရကြီးတာကတော့ Alex နဲ့ကောင်မလေးတို့ဟာမြေအောက်ခန်းထဲမှာထွက်ပေါက်ရှာဖွေနေရင်းနဲ့အဖိုးအိုနှစ်ရှည်လာများဖုံးကွယ်ထားခဲ့တဲ့ကြောက်စရာကောင်းတဲ့သူ့ဝက်ချက်ကြီးနဲ့မညှော်လင့်ပဲထိတ်တိုက်တိုးမိသွားကြပါတော့တယ်